မင်္ဂလာပါ K Zee Facebook နဲ့ YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးမှာကတော့အိမ်နဲ့ဆိုင်တဲ့ English ဝေါ်ဟာရများအကြောင်း Part 2 လေးပဲဖြစ်ပါတယ် Part 1 ကိုတော့ဒီဗီဒီယိုရဲ့ description ထဲမှာထည့်ပေးထားပါတယ် Okay စလိုက်ရအောင်ပထမအဆုံးတစ်လုံးကတော့နံရံကို English လို့ WALL wall နံရံ WALL wall နံရံဆိုကြည့်ပါဦး WALL wall နံရံနောက်တစ်လုံးကတော့အုတ်ကို English လို့ BRICK brick အုတ် BRICK brick အုတ်ပေါင်းကြည့်ပါဦး BRICK brick အုတ်နောက်တစ်လုံးကတော့ခေါင်မိုးကို English လို့ ROOF roof ခေါင်မိုး ROOF roof ခေါင်မိုးပေါင်းကြည့်ပါဦး roof ခေါင်မိုးနောက်တစ်လုံးကတော့အရန်အေးတဲ့ဒေသတွေမှာရှိတဲ့အိမ်တွေမှာမီးခိုးခေါင်းတိုင်ဆိုတာရှိတယ်ဒီမီးခိုးခေါင်းတိုင်ကို English လို့ CHIMNEY chimney မီးခိုးခေါင်းတိုင် CHIMNEY chimney မီးခိုးခေါင်းတိုင်ပေါင်းကြည့်ပါဦး CHIMNEY chimney မီးခိုးခေါင်းတိုင်ကိုယ့်ဘာသာကိုလေးပေါင်းကြည့်ပါဦး chimney မီးခိုးခေါင်းတိုင် Okay နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့အိမ်အပြင်ဘက်မှာစာတိုက်ကစာလာလို့ရှိရင်ထည့်လို့ရအောင်ထားပေးတယ်စာတိုက်ပုံဆိုတာရှိတယ်ဒီစာတိုက်ပုံကို English လို့ MAILBOX mailbox စာတိုက်ပုံ MAILBOX mailbox စာတိုက်ပုံပေါင်းကြည့်ရအောင်နော် MAILBOX mailbox စာတိုက်ပုံနောက်တစ်လုံးကတော့ခြံစည်းရိုးဆိုတာရှိတယ်ခြံစည်းရိုးကို English လို့ FENCE fence ခြံစည်းရိုး FENCE fence ခြံစည်းရိုးအတူတူပေါင်းကြည့်ရအောင် FENCE fence ခြံစည်းရိုးအိမ်ထဲကိုဝင်ဖို့တကားဆိုတာရှိတယ်တကားကို English လို့ DOOR door တကား DOOR door တကားပေါင်းကြည့်ပါဦး D door တကားဟုတ်ပြီနောက်တစ်လုံးသွားရအောင်เนาะနောက်တစ်လုံးကတော့အိမ်တွေမှာပြတင်းပေါက်ဆိုတာရှိတယ်ပြတင်းပေါက်ကို English လို့ WINDOW window ပြတင်းပေါက် WINDOW window ပြတင်းပေါက်အတူတူတစ်ခါလောက်ပေါင်းကြည့်ရအောင် WINDOW window ပြတင်းပေါက်နောက်တစ်လုံးကိုသွားရအောင်နောက်တစ်လုံးကတော့အခုပုံထဲမှာမြင်ရတဲ့လှေကားမျိုးအောက်ထက်ကနေအပေါ်ထက်ကိုတက်မဲ့ရွှေ့လို့ပြောင်းလို့မရဘူးလှေကားအဲ့နေရာမှာပဲအသေးရှိနေတယ်အဲ့လိုမျိုးလှေကားကို English လို့ STAIR stair လှေကား STAIR stair လေကားတစ်ခါတော့ပေါင်းကြည့်ပါဦး STAIR stair လေကားနောက်တစ်လုံးကတော့အခုပုံထဲမှာမြင်ရတဲ့လေကားမျိုးတနေရာကနေတနေရာကိုရွှေ့လို့ပြောင်းလို့ရတယ်ဒီလိုလေကားကို English လို့ LADDER ladder လေကား LADDER ladder လေကားLADDER ladder လေကားနောက်တစ်လုံးကတော့ကျမ်းပြင်ကို English လို့ FLOOR floor ကျမ်းပြင် FLOOR floor ကျမ်းပြင်ပေါင်းကြည့်အောင် FLOOR floor ကျမ်းပြင်ပေါ်မှာခင်းရတဲ့အခင်းဆိုတာရှိတယ်ဒီအခင်းကိုမြန်မာလိုကော်ဇောလို့ခေါ်တယ် English လို့ CARPET carpet ကော်ဇော CARPET carpet ကော်ဇောတူတူတစ်ခါလောက်ပေါင်းကြည့်ရအောင် CARPET carpet ကော်ဇောအိမ်နေမှာလိုက်ကာဆိုတာရှိတယ်လိုက်ကာကို English လို့ CURTAIN curtain လိုက်ကာ
CURTAIN curtain လိုက်ကတစ်ခါလောက်ပေါင်းကြည့်ပါဦး CURTAIN curtain လိုက်ကနောက်တစ်လုံးကိုကြည့်ရအောင်နော်နောက်တစ်လုံးကတော့လတာဆောင်လို့ခေါ်တယ်လတာဆောင်ကို English လို့ BALCONY balcony လတာဆောင် BALCONY balcony လတာဆောင်အတူတူပေါင်းကြည့်မယ် BALCONY balcony လတာဆောင်တစ်ခါလောက်ပေါင်းကြည့်ပါဦး CO balcony လာတာဆောင် Okay အတန်ထွက်လေးတွေတစ်ခေါက်ပြန်ပြောကြည့်ရအောင်အနောက်ကနေလိုက်ပြောပေးနော်ပထမဆုံးတစ်လုံးကနယံနယံကို English လို့ wall ပြောကြည့်ပါဦး wall တစ်ခါလောက်ပြောကြည့်ပါ wall နောက်တစ်လုံးကိုသွားရအောင်နောက်တစ်လုံးကတော့အုတ်ကို English လို့ brick ပြောကြည့်ပါဦး brickနောက်တစ်လုံးကြည့်မယ်နော်နောက်တစ်လုံးကခေါင်မိုးဆိုတာအိမ်ခေါင်မိုးကိုပြောတာခေါင်မိုးကို English လို့ roof ပြောကြည့်ပါဦး roof ကိုယ့်ဘာသာကိုတစ်ခေါက်ပြောကြည့်ပါဟုတ်ပြီနောက်တစ်လုံးကြည့်မယ်နော်နောက်တစ်လုံးကအရန်အေးတဲ့ဒေသကအိမ်တွေမှာရှိတဲ့မီးခိုးခေါင်းတိုင်ကို English လို့ chimney ပြောကြည့်မယ် chimney တစ်ခါလောက်ထပ်ပြောကြည့်ပါဦး chimneyဟုတ်ပြီနောက်တစ်လုံးကြည့်မယ်နော်နောက်တစ်လုံးကတော့စာတိုက်ပုံကို English လို့ mailbox ပြောကြည့်ပါ mailbox နောက်တစ်လုံးကတော့ခြံစည်းရိုးကို English လို့ fence ပြောကြည့်ပါ fence အိမ်နေမှာတကားဆိုတာရှိရဲ့တကားကို English လို့ door ပြောကြည့်ပါဦး door ပြတင်းပေါက်တွေကိုဘယ်လိုခေါ်လဲပြောကြည့်ပါဟုတ်တယ် window ဘယ်လိုခေါ်လဲ window နောက်ခေါက်ပြောကြည့်ပါဦး window နောက်တစ်လုံးကြည့်အောင်နော်ဒီပုံထဲကလေကားမျိုးကို English လို့ stair ပြောကြည့်ပါ stair နောက်တစ်ခါတော့ပြောကြည့်ပါဦး stair ရွှေ့လို့ပြောင်းလို့ရတဲ့အခုပုံထဲမှာမြင်နေရတဲ့လေကားမျိုးကိုဘယ်လိုခေါ်လဲ ladder အိမ်ရဲ့ကျမ်းပြင်ကို floor ပြောကြည့်ပါဦး floorနောက်တစ်ခါလောက်ပြောကြည့်ပါဦး floor နောက်တစ်လုံးကတော့ကျမ်းပြင်ပေါ်မှာခင်းထားတဲ့အခင်မြန်မာလိုကော်စောလို့ခေါ်တယ် English လို့ပြောကြည့်ပါဦး carpet တစ်ခါလောက်ပြောကြည့်ပါ carpet နောက်တစ်လုံးကတော့ like ကို English လို့ curtain ပြောကြည့်ပါ curtain နောက်တစ်လုံးကြည့်အောင်နောက်တစ်လုံးကတော့လတာဆောင်ကို English လို့ဘယ်လိုခေါ်လဲမှန်တယ် balcony တစ်ခါပြောကြည့်မယ် balcony ဟုတ်ကဲ့ပါဒီသင်ခန်းစာဗီဒီယိုလေးကိုသဘောကျနှစ်သက်တယ်ဆိုလို့ရှိရင်တော့ like and share လေးလုပ်ခဲ့ပေးကြပါဦးเนาะဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ရဲ့အမြင်ကိုလည်း comment မှာရေးခဲ့ပေးကြပါဦးเนาะOkay K Zee Facebook နဲ့ YouTube Channel ကနေဒီလိုသင်ခန်းစာဗီဒီယိုတွေကိုအမြဲတမ်းပုံမှန်တင်ဆက်ပေးနေမှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ K Zee Facebook နဲ့ YouTube Channel ကို Like Follow Subscribe လေးလုပ်ခဲ့ပေးကြပါဦးအားလုံးကိုကျေးဇူးတင်ပါတယ်